စကိုင်းမြို့တပွဲဈေးရွက်မှာငါရကြီးဖျားမုတ်ပေါင်းပွဲတော်ကိုဒီဇင်ဘာလ22ရက်နေ့မွန်လွန်ပိုင်းကနေစတင်ကျင်းပနေတယ်လို့သိရပါတယ်။အဆိုပါမုတ်ပေါင်းပွဲတော်ကိုရှေးဟောင်းသမိုင်းဝင်ဝေလူဝန်ငါရကြီးဖျားရှိလမ်းတလျှောက်မှာနှစ်စဉ်တော်လာပြည့်နေ့ကနေလာပြည့်ကျော်တရနေ့အထိကျင်းပလေးရှိတာလည်းဖြစ်ပါတယ်။အခုမုတ်ပေါင်းပွဲတော်ကတော့သစ်စားတဲ့ပွဲသဘောမျိုးဖြစ်ပြီးလွန်ခဲ့တဲ့နှစ်ပေါင်း100ဝန်းကျင်လောက်ကလေးကစတင်ကျင်းပခဲ့ကြတာဖြစ်တယ်လို့တောင်ပေါ်ကရက်မှအသက်60ပြည့်ရှိသူဦးစိုးလွင်ကအခုလိုပြောပါတယ်။ဒီမပောင်းပွဲဆိုတာကအိုးတော့တော့ဒီမှာဒီကွဲတွေအငိမ့်တွေဓာတ်တွေတော့အမျိုးမျိုးဒီမှာလဲဘာလဲပျော်ပွဲဆိုမဲ့ရပ်ပတ်ကလည်းဒါကိုအစုံလုံးတာအကြီးကြီးဒီမှာခရီးထဲမှာကဒီမီးထွန်းနဲ့တန်ပါးတွေနဲ့တိုက်သွားတယ်ဒီမှာမီးထွန်းပွဲနဲ့ဓမ္မယုံတွေဆိုအများကြီးဒီထဲမှာဒီခရီးထဲမှာကြောင်းတိုက်တွေကလာပြီးတော့မှဒီမီးထွန်းညာဒီလာပြီးနဲ့လာပြီးတော့ပြဲနေမီးထွန်းနဲ့ဒီကွဲတွေလောက်တဲ့ဒီမပောင်းဆိုတာဒါဒီတို့ပြောမယ်ဆိုရင်တော့ဒါတောက်ကျစားတဲ့ဘွဲသဘောမျိုးပေါ့ဘောပေါင်းဘွဲရငါတို့အမေအဖိုးတွေအဖွားတွေလက်ထက်ကလေးကဘွဲဆိုတော့နှစ်ပေါင်း100ကျော်ပြီပေါ့ဒီစကိုင်းဒီနဲ့ပတ်ဝန်းကျင်ပေါ့ရက်ကွက်ပတ်ဝန်းကျင်အများကြီးပဲလေဒီဘက်ကဒီကဲလေရွာကြီးအများကြီးရွာကွက်30ကျော်ရှိတာတူရှေးရခင်ကမုတ်ပေါင်းဘွဲကိုနတော်လာပြင်းနေညတညရဲတာကျင်းပါရောင်းချခဲ့ရာနေလုံးဝတဲ့ဆယ်စုနှစ်ဝန်းကျင်မှစပြီးလာပြည့်နေ့နဲ့လာပြည့်ကျော်တရက်နေ့ညပိုင်းအထိပါရောင်းချမှုတွေရှိလာတာဖြစ်ပါတယ်။ရခင်ကမြေပောင်းတွေနဲ့သာရောင်းချခဲ့ကြပေမဲ့လည်းအခုခါမှာတော့ဆယ်ပြည့်တော်ဝင်တန်ဖြူပုံးတွေကိုပေါင်းခံဖို့ဖြစ်အသုံးပြုတာမုတ်ပေါင်းပြီလို့ရောင်းချလာကြတာတွေ့ရပါတယ်။အဲဒီမုတ်ပေါင်းပွဲတော်တမိုင်းဝင်ဝေလူဝန်ငါးတကြီးဖျားအနီးဒဝဲဈေးတိုက်နယ်အတွင်းမှာတောင်ဘောကကနရောညောင်ကုန်းစတဲ့ရက်ွက်တွေကမုတ်ပေါင်းတဲ့တရားကျော်လာရောက်ရောင်းချကြပါတယ်။မုတ်ပေါင်းတို့ခုငွေကျက်တရားနဲ့ရောင်းချကြပြီးဒေသခံတွေအများပြားလာရောက်ဝယ်ယူစားသုံးနေကြတယ်လို့သိရပါတယ်။